ကဲဒီတစ်ခါမှာတော့ကျွန်မထန့်နေလေးခြင်းငန်းပေါ့နော်ထန့်ဆိုတာခုနှစ်ပင်တွဲပါမယ်ထန့်နေလေးခြင်းငန်းလေးကိုအတက်အစင်းပြောပြပေးစီပေးချင်ပါတယ်ပြောပြပေးချင်ပါတယ်အတက်ကကြတော့ကျွန်မဟိုအရှိဗီဒီယိုတွေမှာတင်ပြီးပြီเนาะအခုအစင်းတင်မယ်ကဲအစင်းတင်ဖို့ဆိုရင်အတက်ကလေးရစကြင်မယ်เนาะအဲ့တော့တင်းနဲ့ခွန်မနေရာယူမယ်ထန့်နေကောလိုက်မယ်နေရာယူမယ်ကျွန်တော်ဒါတင်ပြီးတော့เนาะတက်သွားမယ်ထန့်နေကောလိုက်ပြီပြီးနောက်တစ်ခေါက်ပြန်ပြီးမယ်အဲ့တော့ခုနကသူကော်လိုက်တာဒီက6ကိုကော်လိုက်တာဖြစ်တဲ့အတွက်ခုနှစ်ကိုပြန်နေရယူမယ်နော်တပင်ဆင်းလိုက်မယ်တပင်ဆင်းရင်လက်ညှိုးတစ်ခုတည်းဆင်းတာမဟုတ်ဘူးအောက်ကလက်တွေပါတပြိုင်တည်းဆင်းမှာနော်သူဆင်းပြီးမှနောက်ကလိုက်အဲ့လိုမျိုးဆိုမဟုတ်ဘူးနော်နော်ထန်းနေပြီးဝိုင်းဒီမှာဒီမှာဒီလိုတခါတည်းနေရယူနော်အရှိရဗီဒီယိုတွေကိုတေးချလေးဒီမှာပြပြထားတာတွေကိုလေ့လာပေးပါဒါဆိုရင်အချိန်ဆက်တွေမိသွားပါလိမ့်မယ်နော်အဲ့တော့ထန်းနေနောက်တစ်ခေါက်ဒီမယ်ထန်းနေပြီးနေရယူမယ်နော်ကော်လိုက်တဲ့ကျိုးရဲ့ကျိုးကသူကခုနှစ်ကနေ6ကိုကော်လိုက်ပြီးတဲ့အခါနောက်တစ်ခါနေရယူတော့အဲ့ခုနှစ်ကိုပြန်မြူတော့တပင်ကြော်လိုက်ပြီးတော့နေရယူမှာထန်းနေကော်လိုက်တဲ့ကျိုးရဲ့တပင်ကိုကြော်လိုက်ပါလက်မတော့အစင်လိုက်ပဲထန်းနေဒီလိုလေးနေရယူမယ်ထန်နေကိုလိုက်တဲ့ကြိုးတပင်ကြော်လိုက်ပါအဲ့ဒါအရေးကြီးတယ်เนาะ6ပင်စုံတော့ကတော့ဒူနေပြီးသူ့အောက်ကကြိုးပဲနေရယူတာမလားဒူနေတော့သူ့အောက်ကကြိုးပဲနေရယူတာဒူနေနေဆိုလဲလို့ပဲသူ့အောက်ကကြိုးပဲထန်နေကြတော့ကိုလိုက်တဲ့ကြိုးရဲ့နေရာတပင်ကိုကြော်ပြီးတော့တခါတည်းအောက်ကလက်တွေပါအစင်းတင်လိုက်ပြီးပါဒီမှာထွက်မယ်အဲ့လိုပဲနေရယူပါနေရယူပါเนาะအဲ့လိုမျိုးလေးကျင့်ပေးပါတဆင်ချင်းစီကျင့်ပါနေရာယူတဲ့အဆင်ရပြီဆိုမှထွက်မယ်နှဆင်ရရင်နှဆင်ကိုနေရာယူပေးပါ30အဲ့ဒီစိတ်ကျင့်တဲ့မှုရှိရလားမရှိသေးရင်ပြန်ကျင့်မယ်တဆင်ထပ်တက်ကြည့်မယ်အော်အဲ့လိုမျိုးလေးနော်နော်အဲ့လိုရပြီဆိုရင်အဲ့လိုတဆင့်တိုးလိုက်နောက်တစ်ခါအစအနေပြန်စလိုက်အဲ့လိုမျိုးလေးကျင့်ပါနော်ကိုကအမြန်တီးကျင့်နေဆိုရင်လည်းအဲ့လိုမျိုးပဲတေချာကျင့်ပေးပါနော်အဲ့ကျွန်မရဲ့စောင်းသင်ခန်းစာဗီဒီယိုတွေကိုတစ်ကနေစပြီးတေချာလေးလေးကျင့်ပေးပါဒါမှဟိုစစ်စစ်ငငသိရမယ်ပေါ့နော်ကျမဒါတိတလောက်လေးကိုလေးချင်းခဲ့တဲ့လောက်လေးကိုပြန်ပြီးတော့ဝင်းမြပေးရပါနော်။ကဲအဲ့တော့ထန့်နေရလောက်ပြီလို့ထင်တယ်။ကျမပြန်တီးပြမယ်။ပြန်တီးပြပါဦးမယ်။ဒီနေနဲ့တနေရာမှာထစ်သွားသလိုဖြစ်တယ်ဆိုလို့ရှင်အဲ့နေရာကိုမဲပြီးတော့ကျင့်မယ်အစနဲ့ပြန်ကျင့်မယ်အဲ့နေရာကိုလည်းကျင့်မယ်ပြီးအစနဲ့ပြန်ကျင့်မယ်ကျင့်နေပြီဆိုတော့မှထပ်တူဖို့မယ်နော်ဒါတော့ကျမလေ့ကျင့်နေနေပါကျမလေ့ကျင့်နေတဲ့ကောင်းတဲ့လေ့ကျင့်နေရှိရင်လည်းလေ့ကျင့်နိုင်ပါတယ်နော်ဒါတော့ကျမလောက်မသိသေးတဲ့ဆောင်းဝါနာရှင်တွေအတွက်ဝေမျှပေးရပါကဲဒီတစ်ခါကတ်ကောနော်ထန့်နေကိုဒီလိုထန့်နေတိခဲ့တော့လက်မမတီးတော့ဘူးဆိုဒီလိုကတ်ကောဖြစ်ပါမယ်အဲ့ဒါတော့ကျွန်မပြန်မစင်းတော့ဘောเนาะအာဒီတစ်ခါကတ်ကော်ဒူသွားမယ်အတက်ကတင်ပြီးသားတော့တခြားဗီဒီယိုဟင်
ချားထဲမှာတပင်းချဒီလိုလေးနေရာယူလိုက်မယ်၃မိနစ်မြောက်ပေါ့နော်ဒီမှာလက်မ16မှာလက်ညှိုးက14မှာတခါတည်းအောက်ကလက်လေးလေးဒီမှာဒီလိုကြီးရမဖြစ်နေဘူးနော်ဒီမှာနော်ပြန်ပြီးရမယ်ပြီးသွားရင်နော်ဒီလက်ကလေးရှိသွားတဲ့နေရာလေးမှာလက်ညှိုးဝင်ပြီးတော့နေရာယူမယ်ပြီးရင်16ကိုလည်းတီးမယ်15ကိုလည်းတီးမယ်လက်မပြီးရင်လက်ညှိုးလေးတီးလိုက်မယ်နော်ပြန်ပြီးရမယ်ပြီးရင်နေရာယူမယ်အော်ကော်လိုက်တဲ့ကျိုးရဲ့အောက်လက်မလည်းတူပြီးတူပေါ့အစင်လိုက်ပဲနေရာယူမယ်နေရာယူမယ်ပြန်ပြီးမယ်နေရာယူမယ် sorry ဒါလေးကိုဟထားပြီးနေရာယူနေရာယူအလက်ကလေးတန်အောင်နော်လေ့ကျင့်နေနော်ကိုကအဲ့လိုစက်ထက်တီးလို့ရရင်တော့ဒီမရသေးရင်ပြန်ဆက်ပြန်ဆက်နော်အောင်စင်ထက်တက်ပြန်ဒီထိုးသေးဘူးလေအဲ့တော့အာကျွန်မအာမိမိပြက်ခင်လေးကိုပေါ့နော်စာတင်ပြီးရတယ်အ мян အဝတ်စားလဲပြီးတော့အခုလိုဗီဒီယိုရိုက်ရတာဖြစ်ပါတယ်အဲ့တော့အခုပြက်သွားပြီဆိုတော့ now ဗီဒီယိုတွေမှာပြန်ပြီးတော့ထပ်ပြီးတော့တင်ပေးပါအောင်မရှင်အာဒီနေ့တော့ဒီလောက်ပါပဲကျွန်မကတော့ဆောင်းသစ်ဆိုလဲပါ